အားလုံးမင်္ဂလာပါခင်ဗျာယနေ့မေလ9ရက်နေ့မှာကျတော့တဲ့ World SMRT ကမ္ဘာယဉ်ကျေးမှန်းနာယောဂအထိမ်းအမှတ်နေ့မှာမြန်မာပြည်သူပြည်သားအပေါင်းနဲ့ဇီဖန် Facebook Fan အားလုံးတို့ကျမ်းမှတ်ချမ်းသာရှိကြပါစေကြောင်းဆုတောင်းမေတ္တာပို့သပါလေယနေ့ကျွန်တော်ပြောကြားခြင်းတဲ့အကြောင်းအရာကတော့ SMR လို့ခေါ်တဲ့ယဉ်ကျေးမှန်းနာယောဂဖြစ်ပါတယ်ယဉ်ကျေးယောဂတွေမြင်မှုရှိတဲ့တည်းမှာယဉ်ကျေးမှန်းနာယောဂ SMR ဟာဒုတိယရှိမယ်ဆိုရင်9ရောက်အထက်ရှိနေတတ်ပါတယ်ဒီယောဂါဟာယောက်ျားမိန်းမမရွေးအသက်အရွယ်မရွေးအကုန်လုံးဖြစ်နိုင်ပါတယ်မြေဥပီစားတော့အခန်းရှိတတ်ပါတယ်ပတ်ဝန်းကျင်ကနေပြီးတော့နောက်ချက်မှုတွေဥပမာအနံ့အသက်အမုံဖွာဒါမျိုးတွေရှိလာတဲ့အခါမှာရင်ချက်ကိုချွတ်စေပါတယ်သူကယောဂါဆက်ဖြစ်ကသာဆိုလို့ရှိရင်တော့ဖြစ်တဲ့ယောဂါဖြစ်တဲ့အချိန်ကနေတယ်ကောင်းတဲ့အချိန်ကများတယ်နောက်ကြာလာလို့ရှိရင်တော့ရင်ချက်တဲ့ယောဂါထားတဲ့အချိန်တွေကပိုများလာပြီးတော့ကောင်းတဲ့အချိန်ကနေလာယောဂါကျင့်လာတဲ့သဘောပေါ့လေအဲ့တော့ဒီယောဂါတွေကိုကုတဲ့အခါမှာအရင်တော့တော့လေပြွန်ကျဲတဲ့ဆေးတွေကိုကျွန်တော်တို့ကပြေးကြတယ်လေပြွန်ကျင်းလို့ဖြစ်တယ်ပေါ့အဲ့တော့သူကဖြစ်ပြီးဟေးဆိုလို့ရှိရင်လေပြွန်တွေကျင်းလာတဲ့အခါမှာရင်ကျက်ချောင်းတွေဆိုပလေးတွေထွက်မောလာပန်းလာပြီးတော့အိမ်မရစားမရဒီလိုတွေဖြစ်လာတတ်တယ်တော်တော်လေးဆိုးပါတယ်အဲ့တော့အရင်တော့ကုတဲ့အခါမှာလေပြွန်ကျင်းလာတာသိတဲ့အတွက်လေပြွန်ကျဲတဲ့ဆေးတွေကျွန်တော်တို့ကပြေးကြတယ်ဒါပေမဲ့လေပြွန်ကျဲတဲ့ဆေးတွေအာဏိတရားခဏပဲဆိုတော့ကောင်းခဏပဲပြီးပြန်ဖြစ်တာပေါ့အဲ့တော့နောက်ပိုင်းကျတော့ဘာကြောင့်ဖြစ်တယ်ဆိုတာကိုစိပညာရှာတွေ့လာတယ်။လေပြွန်တွေရောင်ရမ်းလို့ဖြစ်တယ်ဆိုတာကိုသိလာကြတယ်။ဒီတော့လေပြွန်ရောင်ရမ်းတာကိုတတ်တာတဲ့စီတွေပေးလာကြတယ်။အဲ့မှာစတီဘိုက်လို့ခေါ်တဲ့စီတွေပေးတယ်။ပထမပိုင်းတော့တောက်စီတွေပဲရှိတာ။အဲ့ဒါတွေကလူကိုဘေးဥပါတော်တော်လေးများစေတယ်။နာရရှည်ဖြစ်တဲ့အတွက်သူကရေရှည်ဆွဲပြီးသုံးရတဲ့စီဖြစ်တဲ့အတွက်ဘေးရွက်ဆူချိုးအနည်းတွေတိတ်ဆိုးပါတယ်။ဒါကြောင့်မလို့တောက်စီတွေအနေနဲ့တိတ်မတင်တော်ဘူး။အဲ့တော့လွန်ခဲ့တဲ့နှစ်30လောက်မှာစိပညာရဲ့တခေတ်ဆန်းတဲ့အချိန်ကတော့ရှူစေးလို့ခေါ်တဲ့စီရီကိုထွင်လာနိုင်တဲ့အချက်ပါပဲအဲ့တော့စတီရိုက်လို့ခေါ်တဲ့စီရီကိုရှူစေးအတွင်းနဲ့ပြောင်းလိုက်တဲ့အခါမှာဒီရင်ကျက်ယောဂါကိုထိန်းချုပ်တဲ့နေရာမှာအယံကိုကောင်းသွားတာတွေ့ရတယ်ဒါကြောင့်မလို့နိုင်ငံတော်တော်များများမှာတော့ကျွန်တော်တို့ဒီရှူစေးကိုတုံ့ဆွဲနေကြပြီးသားဖြစ်ပါတယ်ကျွန်တော်နိုင်ငံမှာလည်းတုံ့ဆွဲနေပြီးသားဖြစ်ပါတယ်မှန်မှန်ကန်ကန်သာတုံ့ဆွဲခဲ့မယ်ဆိုရင်အချိန်စားလည်းမှန်မယ်ဆေးလည်းမှန်မယ်ဆိုရင်ပေါ့လေယောဂါဟာငြိမ့်နေပါတယ်လူကောင်းတစ်ယောက်ရဲ့ဘဝမျိုးလိုပဲဖြစ်နေပါတယ်ရင်ကျက်ယောဂါကိုအောင်ထိန်ချုပ်နိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်။ဒါပေမဲ့ပြဿနာကဒီရှူစင်းနဲ့ပတ်သက်ပြီးတဲ့အခါမှာလူတွေရဲ့ခြေထောက်မှာနော်လူနာတွေရဲ့ခြေထောက်မှာထင်အောင်ထင်မှားဖြစ်တဲ့အချက်တွေရှိပါတယ်။အဲ့ဒါကတော့ဘာလဲဆိုရင်ရှူစင်းဟာယောဂပြင်းတဲ့လူတွေသုံးရတဲ့ဆေးဒီလိုထင်ကြတယ်။အဲ့ဒါမှားပါတယ်။ယောဂနူးတဲ့အချိန်မှာပဲရှူစင်းကိုစသုံးထားမှယောဂမရင်မှာဖြစ်ပါတယ်။ရင်လာပြီဆိုရင်ရှူစင်းကိုသုံးရင်သိပြီးတော့ထိရောက်မှုမကောင်းတော့ပါဘူး။နောက်တစ်ခုကတော့ရှူစင်းကိုသုံးရင်ဆွဲသွားမယ်ဆိုတဲ့အယူဆတွေရှိပါတယ်။အဲ့ဒါလေမှားပါတယ်ဒီဆေးတွေကဆွတ်ဆွတ်မြဲမြဲသုံးမှုလိုပါတယ်ငွေရစီဝါလို့ဆွဲတဲ့ဆေးမဟုတ်ပါဘူးဒါကြောင့်မလို့မဆွဲကြပါဘူးကျွန်တော်တို့ကဆွတ်ဆွတ်မြဲမြဲရှူခိုင်းရတာပါအဲ့လိုရှူခိုင်းတော့မှဒီရင်ကျက်ယောဂါကိုထိန်းချုပ်နိုင်တာဖြစ်ပါတယ်နောက်တစ်ချို့ကတော့ဒီဆေးတွေကိုသုံးကြားဖြင့်ဘေးရွက်ဆူကျိုးတွေအများများလုပ်နေလို့ပြောပါတယ်မှားပါတယ်အဲ့ဒါလုံအောင်မှားပါတယ်ဘာကြောင့်လဲဆိုလို့ရှင်ဆေးချင်းတူရယ်ဆိုရင်တောက်ဆေးထိုးဆေးကခန္ဓာကိုယ်ရဲ့အနှံ့ပြားကိုရောက်ပြီးတော့မှအဆုတ်လေးပြုံးနေရှိကိုရောက်ရတာဖြစ်တဲ့အတွက်ဆေးပမာဏများများလိုပါတယ်။ရှူစေးကတော့အလိုမဟုတ်ဘူး။နည်းနည်းလေးပဲလိုတယ်။အဆုတ်ထဲကိုဒါရိုက်တန်းရောက်တယ်။ဒါမှမဟုတ်ပမာဏနည်းနည်းနဲ့ထိထိမိမိနဲ့မြန်မြန်ဆန်ဆန်အာနိသင်ရကြတာရှူစေးပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီအယူဆတွေကိုဒါပြင်ပြီးတော့ကျွန်တော်တို့မှန်မှန်ကန်ကန်လိုက်နာခဲ့မယ်ဆိုရင်ရင်ကျက်ယောဂတဲ့ဘဝပျောက်ပြီးတော့တာမန်လူကောင်းဘဝကိုပိုင်ဆိုင်နိုင်ကြမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီနှစ်ဆောင်မုတ်ကတော့ World Asthma Day အနေနဲ့ဆောင်မုတ်ကတော့ Stop for Asthma တဲ့လူလေလေးပြန်လိုက်မယ်ဆိုရင်တော့တင့်ရဲ့တရှိရှိမြည်နေတဲ့ရင်ချက်ကိုရပစ်လိုက်ကြပါစို့လို့အတိပဲပြန်ညင်ပါတယ်မမကန်ကန်စဉ်ညွန့်နဲ့မမကန်ကန်သုံးဆက်ခဲ့မယ်ဆိုလို့ရှိရင်ဒီရင်ချက်ယောဂါကိုထိန်းချုပ်နိုင်ပြီးတော့တမန်လူကောင်းတယောက်ရဲ့ဘဝကိုပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့မှာညီကုန်းကျုံနဲ့ပြောချင်တာတော့ကျွန်တော်တို့ရင်ချက်ယောဂါရှိနေတဲ့ဝိညာဉ်ရှင်တွေနဲ့ယောဂါကိုဆက်လက်ပြီးမခံစားကြပါနဲ့တော့ရင်ချက်ယောဂါကိုကောင်းကောင်းထိတ်ချုပ်ပြီးတော့တမန်လူကောင်းတစ်ယောက်ရဲ့ဘဝကိုပိုင်ဆိုင်နိုင်ကြပါစေလို့ဆန္ဒပြုအပ်ပါတယ်။ Cfam Caring for Wellbeing